တော့နေမကောင်းဘူးဆိုဘာလို့ညီမထွက်ထိုင်တာတော့ဟုတ်ပါအေးအိမ်နဲ့ကလေးတွေစူးညံ့လို့ပါဟဲ့အဲ့လိုမရပါဘူးနေဒါရေးစားလို့ရလားစားအောင်မယ်နော်အေးစားစားကြည့်နေဘာလို့သူများလာကြည့်နေတာတော့မောင်ကနေမယ်နေမကောင်းလို့ငါဝဲလာနော်ဟုတ်လားမင်းကနေမကောင်းဘူးလားဟုတ်တယ်တည်တော့မှာเออตื่นแน่ตื่นแน่เนาะเมย์ตื่นแล้วฉันเราก็บรูเน่ตั้วเนี่ยมาတော့งาเน่ไล่นี่มะล่ะเมย์ยังมาอู้ขะเหมี่ยวจ้องเมย์เราก้าวไหนน่ะแล้วหมอบแบเน่ปล่อยมะซ้าတော့เมย์ตื่นลงติเมย์อ้าจ่องได้ซ้าတော့เนาะดาบิเมย์ตาเดียวมาเมย์เมย์ตื่นตาคู่มูบาเบลีโอเคเวลาละเบเวဟာခင်းစောနေရလို့ပြီးကြနမ်းမယ်ထားလိုက်အေးပါအေးပါကျိုးသားတယ်ဟေ့ကြီးပွားအုံးမှာချမ်းသာအုံးမှာနည်းနည်းကြောတဲ့ကမတဲ့တော့ဘယ်နဲ့ငါအဲ့ဘုံရိုက်ခွက်ပြီးမှမသိဘူးဟာလမ်းမမဲဆိုဘလို့ပြည်တော်ဒီမှာပြီးတော့မှာဦးခုလာလမ်းမလာမလာဘူးလားလာပြီဟုတ်တော့ဖုန်းကလက်ကချမရဘူးလားนี่มวยน่ะพุ่งเนี่ยผัดมวยล่ะลูกล่ะไอ้ลั่นน่ะตองมาหาเช่นไหนเมวดิ6ตันพี่ยอมมุล่ะกูดีโดดาเลยมวยเอาซื้อเลยเนาะซาวดงเล่นละซอเตนเอามาลุกตะคูเนาะเฮ้ยงงไม่จริงอ่ะอูยกจ๋าเลยมาตัวอ่ะตัวအတော့အေးလူလေးလေးချိုးချင်လို့ရင်ငင်ထားပါတယ်မရောက်သွားပါလေငါရေတည်းအပင်နေသေးကမှမို့ရေလောင်းလိုက်တာသူဒီတော့သားလေးမမယောဆိုးရဲ့နော်ဆောင်းလုံးလက်လက်ချောတဲ့အောင်မလုပ်တော့ဟုတ်လားရေလာရေဒီစကောက်မတဲ့အာတော့ပြန်နေတော့အချိန်ပဲညိုးနေကြအောင်ငါတော့ဝေးရတိုင်ရောမှာမေမေသူကငါကျွန်တော်ကိုတွန်းတာမဒူးပိုးသွားတာဟုတ်ကလေးတင်းတင်းမြဲဆော့ရည်လေအဲ့လိုမလုပ်အောင်နော်မဟုတ်ဘူးရတပတ်တလုံးတို့ပြစ်လေတာဘာလဲနင်တို့တို့လိုက်တာဘာလို့အဲမဟုတ်ဘူးဟိုကလေးငါလည်းတိုင်ကြောထူတယ်တူဒီတော့သားလေးမမယောဆိုးရဲ့နော်ဆောင်းလုံးလက်လက်ချောတဲ့အောင်မလုပ်တော့ဘူးနော်